ကျွန်တော်တို့က27ပြည့်တော့မယ်27ပြည့်ပါတော့ဟုတ်ချစ်သူတတန်းကနောက်ထပ်3နှစ်ပေါင်းအောင်ပါနော်27ဆို24ထဲမှာပေါ့ဟုတ်ကဲ့အဒီကတော့အချစ်ကအချိန်ခံပါတယ်အချစ်ကတော့နံပါတ်1ပေါ့အဲ့ကနေပြီးတော့မှဟိုနံပါတ်2ရဲ့ဘဝနှစ်ခုကစပြီးပေါင်းတာနဲ့ဟိုပြဿနာစတာပဲလေနော်စတာပဲဆိုတော့မတူမှမတူတာဟို main ကလေးရဲ့ main ကလေးတဘာဝါယောက်ျားလေးယောက်ျားလေးတဘာဝါဆိုတော့အဲ့မှာတွေကပြဿနာစတာပဲပြီးလို့ရှိရင်အဲ့ဒီဟာတွေနဲ့အချိန်ခံပြီးတော့မှကိုကအချစ်ကလည်းကိုယ့်ရင်ထဲမှာအချိန်ခံထားတဲ့အတွက်ကြောင့်ဓာရီကိုတော်တော်ကြော်ဖြတ်ရပါအနည်းဆုံးတော့9နှစ်ပေါင်းလာတဲ့9နှစ်အတွင်းကတော့ပြဿနာတော်တော်တက်တဲ့နှစ်လို့ပြောလို့ရပါတယ်အဲ9နှစ်ချက်အထက်ကြော်လာပြီဆိုရင်တဖြည်းဖြည်းတယောက်တယောက်နားလဲလာအခုဆိုလို့ရှိရင်တော်တော်နားလဲလာပြီတော်တော်နားလဲသွားပြီတော်တော်နားလဲသွားပြီဟုတ်ဘာလဲနားလဲပြရဆိုသူကအဲ့လိုတိတ်ပြီးတော့ဟိုခေါင်းရှုပ်လို့မရဘူးပေါ့နော်သူကသူအေးအေးဆေးဆေးနေခြင်းနဲ့ဆိုတော့ဂျန်နဲ့ဟိုပေါ့ဒီလူမှုရေးဘာညာအပိုင်းနေကြလို့ရှိရင်အမပဲပေါ့အစတော့မသိကောင်းလားပေါ့နောက်ကြာသွားတော့လဲဩဒီလိုပါလားဆိုပြီးအခုကြာတော့နားလဲသွားတာပေါ့အာကျမကတော့ဟိုသူတို့ဝါသနာပါတာကိုလည်းအမှုပညာဝါသနာပါတော့လေဘာလို့လို့ဘာဖြစ်စီပေးရမလဲအများကြီးအစင်းသက်ပါအခုထိလည်းအစင်းသက်ပါပဲအရာကောက်ယူပါတယ်ဟိုပေးရောမေရောအရန်ဟိုပြောမယ်အရန်အေဂျင့်နဲ့အရန် piece ဖြစ်တယ်ဟိုဟို active လည်းဖြစ်တယ်ဆိုတော့ဘူရိုလည်းဒါစစရရအသေးသေးလေးတရားစားပေါ့နော်အဲ့လိုမျိုးပြောပြဆုံးမထင်လုံးဆုံးမပေးနေရဲ့ဒီဖေရောမမရောရထားအတွက်အရန်ကိုဂုဏ်ယူပါအရန်လည်းပြောတယ် Thank you ဖေကအေးတယ်မမရကြတော့ဟိုအရန်တွက်တယ်မြန်နဲ့နောက်ကနေ live ပို့တာမမီဘူးအဲ့လိုမျိုး AN2 ယူနေတာပေါ့နော်မမီသေးဘူးအဲ့တော့ဖေးစီကနေကြတော့အဲ့လိုမျိုးဟိုတချင်းအတန်ကောင်းတာတို့ like အဲ့လိုမျိုးဟိုတချင်းရေးတော်တာတို့အဲ့အမျိုးတွေသဘောကျတယ်နေကြတော့မမီကြတော့မမီစီကသူ့ယူစီကတွေအများကြီးပဲအဲ့လိုမျိုးဟိုဟင်းချက်တာဆိုလည်းအရန်မမီကဟင်းချက်တာအရန်တော်လေအရင်ကောင်းနေစားအဲအမျိုးတွေလည်းမမစီယာနေပြအခုကြိုက်တဲ့ဟင်းလေးချက်တာတင်ဖြစ်တဲ့အမျိုးတွေပေါ့ဟုတ်ဟုတ်ကဲ့ဆက်ဆက်ပြီးစူးစမ်းနေဝတိတတိထပ်ပြီးတော့စူးစမ်းနေဖို့အမြဲတမ်းပြောပြပါရယ်နောက်ပြီးတော့သူ့အမေကတော်တော်လေးအဓိကကြတယ်သူ့သမီးဘောမှာဟောထိန်းချောင်းတွင်တင်မှုอ่ะကျွန်တော်ဘောပဲလားလည်းမပြောတတ်ဘူးကျွန်တော်လည်းအဲ့လိုပဲနဲ့တူတယ်ဟုတ်ဒါဆိုတော်ကျွန်တော်တို့အတွက်ကျေးဇူးကြီးမာတဲ့အမျိုးသမီးလို့ပြောလို့ရတယ်။ဘာဖြစ်ဆိုကျွန်တော်လှုပ်ချင်တာလှုပ်လို့ရအောင်အများကြီး support လုပ်တယ်။အဝတ်အစားကအစားသူသမီးဆိုလည်းအဲ့လိုပဲသူသမီးဝေးရမယ်အဝတ်အစားအကုန်လုံးသူပဲကောင်းစားတယ်။နောက်အဲဘလို့တော်တော်များများပေါ့စီစဉ်ညွှန်ကြားတဲ့အပိုင်းမှာကျွန်တော်တို့ကအုံနောက်ကအလွတ်ကြီးဗျ။အုံနောက်ကအလွတ်ပဲကျွန်တော်တို့ဟင်းလင်းပေါ့ဟင်းလင်းပေါ့ကျွန်တော်တို့ကခေါင်းထဲမှာဟင်းလင်းမယ်ဟင်းလင်းမယ်ဟုတ်ကဲ့ရမအောင်လိုက်လို့ဟင်းလေဟင်းလေအားလုံးဘာမှမထားတာဟုတ်ကောင်းတယ်မှာဆိုတော့တချင်းကိစ္စကလွဲရင်ကျန်တာတွေပေါ်မှာကကျွန်တော်လက်မှုတော့ရတယ်အိမ်မှာဟိုဟိုပစ္စည်းပြင်ဒီပစ္စည်းပြင်ဟိုအလုပ်ဒီဟာလုပ်ကတော့အားလုံးကကိုယ့်အကူလုပ်တယ်ဒီအဲ့ဒီဟာတစ်ခုကျွန်တော်မှာရှိရယ်တချင်းရေးမယ်တချင်းစုံမယ်ကျွန်တော်ဒါတော့ပဲကျန်တဲ့အစီအစဉ် arrange အားလုံးကသူပဲဟုတ်တယ်သူတို့အခုဆိုရင်ဟာဟိုနှစ်ယောက်ပို့လာတော့ပို့လို့ရှုပ်သွားတော့လေကျင်းနာရပါဆိုတော့ကိုကလေးဟိုမအေးဆော့လေလို့ဖြစ်စေချင်တာပေါ့သူတို့ရအရန်စိတ်အေးတယ်နောက်သူတို့ကိုကလေးရတာရတာပေါ့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ရဲ့စိတ်ထဲမှာပေါ့နော်ကျွန်တော်ရဲ့စိတ်ထဲမှာတော့အရန်ကြီးမားလွန်းပါတယ်ဆိုတဲ့ဟာကြီးတွေကိုတော့မမျှော်လင့်ပါဘူးကိုရတဲ့ဘဝလေးမှာကိုနေတတ်ဖို့စူးစမ်းမယ်ပေါ့နော်ကိုရတဲ့ဘဝလေးမှာကိုနေတတ်အောင်စူးစမ်းမယ်ဒီထက်ပိုရနိုင်ရင်လည်းရနိုင်မယ်ထင်တဲ့ဟာကိုစ조사မယ်အဲတီတော့ဒီသဘောနဲ့ကျွန်တော်တို့ဖြတ်သန်းပါမယ်ဟုတ်ဘူးတော့ဒီ time ဒီလိုလေးပဲအေးအေးချမ်းချမ်းလေးပဲဖြတ်သန်းသွားပါမယ်ဟုတ်ဒီ time လေးပါပဲဟုတ်မှလည်းအခုချိန်နေထိနေရတာလေးကိုကျင့်တ်တယ်ပေါ့နော်ကျင့်တ်တယ်ကျင့်တ်တယ်ဟုတ်တယ်နောက်လည်းဒီလိုမျိုးကျဉ်းကျမမာလေးနဲ့ပဲပေါ့နော်ကိုအေးချမ်းချမ်းလေးနေရပါဘူးဟုတ်ပဲနောက်လည်းမှာလေ